မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ရဲ့အသက်အရွယ်ကကင်ဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PVTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလာရပါတယ်အခုချိန်ကစပြီး ဒီကနေ့ဖေဖော်ဝါရီလ29ရက်နေ့တနင်္လာနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ပြည်တော်စုလွှတ်တော်ကိုစားပြုကော်မတီ CRPH နဲ့မန္တလေးတိုင်းလွှတ်တော်ကိုစားပြုကော်မတီတို့ကြားတွေ့ဆုံဆွေးနွေးတဲ့သတင်း။ဂျာကာလာဒီတန်တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီနဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်း။ ဟာခါကရဲတအူလက်နက်နဲ့အတူပြည်သူ့ရှင်ခွင်ဝင်ရောက်လာကြောင်းCDF အသိပေးလိုက်တဲ့သတင်း။ထန်းတလာတိုက်ပွဲအတွင်းအကြမ်းဖက်စစ်တပ်ရဲ့ထောက်ပို့ရဟတ်ရင်နှစ်စီးကိုထိခိုက်အောင်လုပ်နိုင်ခဲ့ပြီးစစ်ကောင်စီတပ်သား20သေဆုံးတဲ့သတင်းနဲ့ဒီကနေ့အတွက်မြန်မာနိုင်ငံတဝန်းကစမ်းသပ်လူလူတပိတ်တရေတွေကိုတင်ဆက်ပေးမှာပါ။ ပထမဆုံးတင်ဆက်ပေးမှာကပြည်တော်စုလွှတ်တော်ကိုစားပြုကော်မတီနဲ့မန္တလေးတိုင်းလွှတ်တော်ကိုစားပြုကော်မတီတို့ကြားတွေ့ဆုံဆွေးနွေးတဲ့သတင်းမှာပြည်တော်စုလွှတ်တော်ကိုစားပြုကော်မတီရဲ့ပညာရေးကော်မတီအဖွဲ့ဝင်တွေနဲ့မန္တလေးတိုင်းလွှတ်တော်ကိုစားပြုကော်မတီအဖွဲ့ဝင်တွေပညာရေးဘုတ်အဖွဲ့ဝင်တွေနဲ့တွေ့ဆုံပွဲကိုဖေဖော်ဝါရီလ25ရက်မွန်လွဲတနင်္လာမှာဗီဒီယိုကွန်ဖရင့်ကနေတင်ဆက်
Uswa Mesa Zagapio Jabi, Tayala Jare, Mandalay Dine Tita Ji, Lotto, Kuzapu Comtiga, Upper Winiga, Mesa Zagapio Javare. Ada Maro, Pinyai Committee, Tui Muga, Twisoyajin, Yue Chene, Pinyai Committee, Puezibo, Longan Senego, Shinli Piojaga the Lu, Tao Lajar and Unit, Pinyai Bo Puriga, CM Policy Nepatate, Ubri, Ni Ubrimia, Lemiazwa Potralazi, Yavin Losha Muchinimia, Dolani Supemiane, Chaser Sauyani Mumia, Yusai Jung Duniare, Aka Kerigo, Suni Gejavare. Salabiro, Pinyai Saya, Tena Dune, Chaser Sauya Nimumia, Pinyai Muara Saya, Gesa Yamia, Pinyai Drap Jensen Sauya Nimumiane, Sidian in Azuriye, Goza Taiton Jamia, Ferre Pinyai Senate 2009 Drap Downso Jamia are Dimpia Sunuya, Pinyai Comedy Ma, Ogatane de Gua, Puaweniga, Pianle Sunui Pizza Pigajabare. ဒီတွေ့ဆုံပွဲကမန္တလေးတိုင်းဒေသကြီးအတွင်းပါရှိတဲ့မြေပြင်ပညာရေးကဏ္ဍအားဖော်ဆောင်နေကြတဲ့ပညာရေးဘုတ်အဖွဲ့များရဲ့ရင်းဆိုင်ကြုံတွေ့နေရတဲ့အခက်အခဲတွေနဲ့ရှင်းဖွင့်တမ်းတွေအားနားထောင်ပြီးတော့ချိတ်ဆက်ဆောင်ရွက်ပေးနိုင်မဲ့ကိစ္စရပ်တွေအတွက်လိုအပ်တာတွေပူးပေါင်းဆောင်ရွက်နိုင်စေရန်ရည်ရွယ်ပြီးတော့ပြုလုပ်ထားတာဖြစ်ပါတယ် တွဲဆောင်ဝဲကိုပညာရေးကော်မတီဥက္ကဋ္ဌနဲ့အဖွဲ့ဝင်များမန္တလေးတိုင်းဒေသကြီးမှာရှိတဲ့မြို့နယ်ပညာရေးဘုတ်အဖွဲ့ဝင်များနဲ့ရုံးအဖွဲ့များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကသတင်းထုတ်ပြန်ပါတယ် Salatin Sapi Magaro, Jakala, Ditandra, Bidu Ochoi, Postamu, Boho Comptine, Bidu Ochoi, Premia, Twisson Sunu, the Dema. And your Dani Yui Suya, Jakala, Ditandra, Bidu Ochoi, Postamu, Boho Comptine, Denena Yi Dine, Eawari Dine, Bago Dine Ma, Munet Bidu Ochoi, Premia, Twisson Sunu, where Siwe Massing, Gom Yinza, Natakna Satongo. ဖေဖော်ဝါရီလ29ရက်မနက်စင်းတိုင်းမှာပြုလုပ်ခဲ့ပါတယ်။စီဝင်းမှာဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီအထွေထွေအတွင်းမှတည်ပြည်ထောင်စုဝန်ကြီးကုထေဘူးရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပြီးတော့ကာကွယ်ရေးဝန်ကြီးဌာနရဲ့တာဝန်ရှိသူတအူကဝန်ကြီးဌာနရဲ့သက်ဆိုင်ဓာရီကိုရှင်းလင်းတင်ပြခဲ့ပါတယ်။ အဲဒီနောက်မှာတော့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ဝင်များမှလုပ်ငန်းဆောင်ရွက်ချက်များမြေပြင်အခက်အခဲတွေနဲ့ပတ်သက်ပြီးသိရှိလိုတာတွေကိုအပြန်အလှန်ဆွေးနွေးခဲ့ကြပါတယ်။အဆိုပါဆွေးနွေးပွဲကိုဒုတိယပြည်ထောင်စုဝန်ကြီးခုထေဘူးကဦးဆောင်ပြီးတော့အမြဲတမ်းအတွင်းဝင်များတွဲဖက်အတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့တနင်္သာရီတိုင်းဧရာဝတီတိုင်းပဲခူးတိုင်းမှပြည်သူအုပ်ချုပ်ရ
အခုတင်ဆက်ပေးမှာကတော့ KNU ကင်းမြူသားအစီယုံကကင်းပြည်နယ်အတွင်းတရားမဝင်ကာစီနိုလောင်ကစားမျိုးသစ်တည်ဆောက်နေတာနဲ့ပတ်သက်ပြီးတော့ကြေညာချက်ထုတ်ပြန်လိုက်တဲ့သတင်းမှာ KNU ကင်းမြူသားအစီယုံကကင်းပြည်နယ်အတွင်းတရားမဝင်ကာစီနိုလောင်ကစားမျိုးသစ်တည်ဆောက်နေတာနဲ့ပတ်သက်ပြီးတော့ကြေညာချက်တစ်စောင်ကိုမနေ့ညက၆ရက်လိုက်ပါတယ်။
ထုတ်ပြန်ချက်ထဲမှာကမ္ဘောဒီးယားနိုင်ငံတရားဥပဒေစိုးမိုးရေးအဖွဲ့ရဲ့နိုင်ငံသားရာဇဝတ်တော်တွေကကရင်ပြည်နယ်မော်ထိုတလီနယ်မြေမှာတရားမဝင်လောင်ကစားလုပ်ငန်းတွေလုပ်ကိုင်ဆောင်ရွက်ဖို့အတွက်မြို့သစ်တည်ဆောက်ရေးလုပ်ငန်းကိုစီစဉ်အကောင့်ထည့်ဖို့ဆောင်ရွက်နေတာကြောင့်သတင်းဌာနတွေကဖော်ပြနေကြတယ်လို့ဖော်ပြထားပါတယ် KNU ကဒီလိုစီမံကိန်းမျိုးနဲ့ပါဝင်ပတ်သက်မှုမရှိသလိုတခြားတရားမဝင်လောက်ကစားလုပ်ငန်းတွေနဲ့ငွေကြေးဝင်ဆောင်မှုလုပ်ငန်းအပါအဝင်ရာဇဝတ်မှုမကင်းတဲ့လုပ်ငန်းတွေကရင်ပြည်နယ်အတွင်းမှာလှုပ်ဆောင်တာကိုလက်မခံကြောင်းတရားဝင်ထုတ်ပြန်ကြေညာတယ်လို့ဖော်ပြထားပါတယ် စလပီတင်ဆက်ပေးခြင်းနာကတော့ဟာခါကရဲတအူလက်နက်နဲ့အတူပြည်သူရင်ွယ်ဝင်ရောက်လာကြောင်း CDF အသိပေးလိုက်တဲ့သတင်းမှာချင်းပြည်နယ်ဟာခါမျိုးကအကြမ်းဖက်စစ်ကောင်စီလက်ပါစီရဲတပ်ဖွဲ့ဝင်တအူလက်နက်နဲ့အတူအလင်းဝင်လာကြောင်းဟာခါချင်းကာကွယ်ရေးတပ် CDF ကသတင်းထုတ်ပြန်ပါတယ်ပြည်သူနဲ့အတူပူးပေါင်းလာတဲ့ရဲတပ်ဖွဲ့ဝင်နဲ့အတူ G3 လက်နက်တစ်လက် G-Bot 4ခုနဲ့ကြီးရီပါဝင်လာကြောင်းအသိပေးထားပြီးတော့ အဲ့ဒီရဲတပ်သားကိုစုကြည့်ပေးအပ်ခဲ့ကြောင်းဖော်ပြထားပါတယ်။ဒါပြင်အဲ့ဒီရဲတပ်သားကိုလုံခြုံတဲ့နေရာကိုပို့ဆောင်ပေးခဲ့ကြောင်းဟာခါ လက်နက်နဲ့ထွက်ပြေးလို့မြို့သိရက်ွက်မှာစစ်ကောင်စီတပ်သားတွေကတအိမ်တက်တအိမ်စင်းလုပ်ပြီးတော့အဲ့စင်းစစ်ကြတဲ့နာမည်ဓာတ်ပုံတွေတကွာဒီလူကိုတွေ့လာလို့မေးမြန်းတာတွေလည်းလုပ်တယ်လို့ဒေသခံရဲ့ပြောကြားချက်ကိုသတင်းချာနယ်ကဖော်ပြပါဗျ။အခုလအတွင်းမှာပဲထန်တလန်နဲ့ဟာခါကစစ်ကောင်စီတပ်သားနဲ့ရဲ 9ဦးထက်မနည်းပြည်သူရင်ွယ်ခိုးလုံခဲ့ပါဗျ။ထန်တလန်အခြေစိုက်ခလာရ268ဦးဟာ လက်နက်နှစ်လက်ကြီးလက်ပစ်ပုံးဘုံသီးများနဲ့အတူဟာခါ CDF ထံအလင်းဝင်လာကြောင်းဟာခါ CDF ကဖေဖော်ဝါရီလ20ရက်နေ့မှာထုတ်ပြန်ထားပါတယ်။ဟာခါအခြေစိုက်ခလာရ268တပ်ကစစ်ကောင်စီတပ်သား2ဦးဟာလည်းဖေဖော်ဝါရီလ16ရက်ကCDF ထန်တလန်တိုက်ပွဲအတွင်းအကြမ်းဖက်စစ်တပ်ရဲ့ထောက်ပို့ရဟယင်2စီးကိုထိခိုက်အောင်လုံနိုင်ခဲ့ပြီးစစ်ကောင်စီတပ်သား20ဦးသေဆုံးတဲ့တဲ့တင်ကိုတင်ဆက်ပေးခြင်းပါတယ်။ချင်းပြည်နယ်ထန်တလန်မြို့မှာရပ်ပေါင်း60အတွင်းအကြမ်းဖက်စစ်ကောင်စီဘက်ကထောက်ပို့လာတဲ့ရဟယင်2စီးကိုထိခိုက်အောင်လုံနိုင်ခဲ့ပြီးတော့စစ်ကောင်စီတပ်သား20ဦးသေဆုံးခဲ့တယ်လို့ CDF ထန်တလန်ကထုတ်ပြန်ပါတယ်။ပြည်ကရက်နှစ်ဒီဇင်ဘာလ29ရက်နေ့ကနေယခုနှစ်ဖေဖော်ဝါရီလ26ရက်နေ့အထိရပ်ပေါင်း60အတွင်း Chinland Defense Force ထန်တလန်နဲ့ချင်းနေရှင်ရဲ့အာမီတို့ပူးပေါင်းပြီးတော့ဆောင်ရွက်ခဲ့တာပါ။အဲ့ဒီတိုက်ပွဲအတွင်းအကြမ်းဖက်စစ်ကောင်စီတပ်သားတွေအတွက်ထောက်ပို့ပို့လာတဲ့ MI-17 Transport Helicopter ရဟယင်2စီးရဲ့အစိတ်အပိုင်းတချို့ကိုထပ်မံပြီးတော့ဖျက်ဆီးနိုင်ခဲ့ပါတယ်။ အကြမ်းဖက်တပ်သားနေရဲ့20ဦးသေဆုံးခဲ့ပြီးတော့25အထိထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်6ဦးအရှင်ဖမ်းမိတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ထန်တလန်မြို့ရင်းကရဲစခန်းကိုတိုက်ခိုက်သိမ်းယူနိုင်ခဲ့တာတွေအပြင်တနက်60ကျော်အထိသိမ်းဆည်းရယူနိုင်ခဲ့တယ်လို့သိရပါတယ်။ဒီအပြင်အကြမ်းဖက်စစ်ကောင်စီတပ်သားနေရဲ့နေရာယူထားတဲ့ရဲစခန်းအတွင်းမှာရှိတဲ့အင်ခွန်နှလုံးကိုမိရှို့ဖျက
ရဲ့ဟဲရင်တွေနဲ့အချိန်မှာ65ချိန်ပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်။ တိုက်ပွဲဝင်ပေါ်ဆောင်တဲ့ CDF တန်တလန် ရဲဘော် 4 ဦးနဲ့ CNA ရဲဘော် 2 ဦးတို့ကလည်းချင်းလန့်အတွက်အသက်ပေးလှူခဲ့ကြတယ်လို့ CDF တန်တလန်ကထုတ်ပြန်ထားပါတယ်။ အကြမ်းဖက်စစ်တပ်ကတိုက်လီရင်နဲ့ရဟယင်အပြင်လက်နက်ခဲယင်ကအစအင်အားအလုံးကြုံတုံပြီးတော့တိုက်ပွဲပေါ်ဆောင်နေတဲ့အတွက်စီးရီးတင်းမာနေတာကြောင့်ပြည်သူတွေသတိပြုသွားလာကြဖို့တိုက်တွန်းထားပါတယ်။ အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူထုစန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးပါမယ်။ ရင်းမှတ်ပင်မြို့နယ်ရဲ့နောက်ပြန်မလှည့်ကြီးဒီတော်လှန်ရေးတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါရယ်။
Dolan Pidurega, now PM Legi, Ditolan Ye, the Vesija, Lumasan Shoma Mugo, Lumalay, Sanjinja, sorry, Sadari Kai Salpiro, a Tabat Sita, Jashoe, Hitri, Murine, Pilu Kazaware. Shimabi Munim Yauchan, Sayanashi, Santi, the Bay in Asugaro, Digini Ma, Tempest Sita, Jashoe, P. Ayu Untabe Pilu Kebare. Dolan Pidurega, NUG, Mutani Nui, Suya Sore, Sadago, Kainswe Pido, Cheetah, Sanap Yagerawa. Sagai Salenji Mune, a Dremaro, the Bay Sitangri, Pubambi, Luia, Miapiane, a Tempest Sita, Jashoe, Cheetah, Lele, Sanap Yat, the Bay Pilu Kebare. Dolan Pidurega, Dolan Yi, a song Piaha, Ludu Ma, the Bar, the Chamashi. Tweedri Ma, Sunuzi Amshi, Sare Sadarigo, Kainswe Pido, Cheetah, Lele Kejaware. Dagara Fifwaila Nasakoniani, the Dininet, Ludu San Apia, where the Dinwigo, Susie Tinsapi, Rapipare, Jesu Demarishin.